Hello guys and girls, ladies and gentlemen, my name is Wi-Fi Gouda, I'm from 22 Gouda. This is the case of the Variadic. I'm going to talk about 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 the PHP 5.0, 5.1, and I'm going to talk about the PHP 7. I'm going to talk about the current PHP 7.0.19. ပြီးရှိဆိုရင်ဘာဟုတ်ကြောင့်ပြောင်းဖို့ကြိုးစားရတာအဲကွန်စတရက်ဗစ်ဆိုလာတိပါကျွန်တော်သုံးတာတုံးလို့မရဘူးနာရီဗယ်အက်ဆက်နာရီဗယ်ကြောင့်ပြန်တာတန်ထားရပါတော့အဲ့တော့ကျွန်တော်ကဘာလဲလဲကျွန်တော် Index number 0 ဖြစ်ကျွန်တော်ဖမ်းပေးလိမ့်မယ်အမှလာပြီးတော့WHAT works is app ဆိုပြီးဒီမှာရောက်နေလိမ့်မယ်နော်
โอเคมันได้รีทาร์ดโอเคเอ้อจังหวะดุริยะอารีโอแลนปูไล่ไปดุริยะตัมโบเอ้อเราดุริยะตัมโบย่าขึ้นเลยส่วนซอรี่จังหวะโคมาไว้ขันมาโหดไม่รู้อ่ะคาลิบราเกตไม่เทอ่ะเนาะโคมาไว้ขันไว้เอ้อเราพวกเราแฮรี่ปฐมอารีเนี่ย3อยู่อภิทุบขึ้นเลยส่วนปฐมอารีตัว index number 0เนี่ยมามัลติไดเมนชั่นเนี่ยปုံเงินเผื่อไว้1อภิทุบมาเลยจังหวะบอกเลยถ้าส่วนเรา refresh log in 2ย่าไล่ซอรี่จังหวะ3อยู่อภิทุบขึ้นเลยဖြစ်တဲ့အတွက်ကြောင့်ပါလဲ index number 2ကိုပြီးလိုက်ပေါ့ဒါဆိုရင်เนาะမေဆိုညွှန်ရထားတိုင်း3อยู่ย่าไล่เออဒီ demo ဖြည့်ထုတ်ခြင်းလေဆိုတာ argument 1ဒီကောင် argument 2ဖြစ်တဲ့အတွက်ကြောင့် parameter 2ဖြစ်တဲ့အတွက်ကြောင့်တော့2လို့ပဲဖြည့်ထုတ်ပေးလိုက်ရတယ်မယ်ဒီမှာလာပြီး refresh လုပ်လိုက်ဒါဆိုရင်ဟုတ် php line file မှာပြန်နေတတ်တယ်2မရှိဘူးလေကျွန်တော်က0ပြီးတော့ကြာမှာ1ပဲရှိရတယ်နော်အဲ့တော့2မရှိတော့ကျွန်တော်1လို့ပေးလိုက်မယ် refresh လိုက် whatsapp တဲ့နော်အရင်စဝင်စားဖို့ကောင်းပါတယ် variadic ကကျွန်တော်ကြိုက်လောက်တန်ဖိုးကိုထည့်လို့ရတယ်2လို့ variadic ကတူ array တွေကိုထည့်ပေးလိုက်မယ်ဒီ parameter ရဲ့ array တွေကို2လို့ပုံပြီးအားလုံးကိုထည့်ပေးသွားလိမ့်မယ်ကျွန်တော်လမ်းပြီး3တက်ဖို့ပဲလိုတယ်အဲ့တော့နောက်တစ်ခုထပ်ထည့်မယ်ရတယ်ကျွန်တော်ဒီမှာ array တစ်ခုထပ်မယ်ဒီတစ်ခေါက်က1 2 3 4 5ဆိုပြီးကျွန်တော်လမ်းပို့လိုက်မယ်အဲ့ဒါဆိုတတိယတန်ဖိုးရောက်သွားမယ်ဒါပေမဲ့တတိယတန်ဖိုးက array ဖြစ်တဲ့ကြောင့် array ထဲမှာပါရရောက်မယ်1 2 3 4 5 okay 4 5ဆိုပြီးရောက်သွားမယ်အဲ့ထဲမှာကျွန်တော်ကတတိယတန်ဖိုးကိုယူမယ်ဆိုတော့ index number 2ကိုယူရမှာပေါ့ဟုတ်တယ်မလားအဲ့ထဲမှာ5ကိုဖြည့်ထုတ်ခြင်းဆို၎င်း index number 2က array ဖြစ်တဲ့ကြောင့်ကျွန်တော်တို့ကမထ dimensional array လို့ဖြစ်သွားပြီးတော့0 1 2 3 4ကိုဖြည့်ထုတ်လိုက်ရမှာမယ်ဒါဆိုကျွန်တော်ပြောနေတာက number 5ကိုဖြည့်ထုတ်ပေးလိမ့်မယ် refresh နဲ့5တဲ့နော်ဒါပဲ variadic ဆိုတာမိသူကြိုက်တဲ့တန်ဖိုးပို့လို့ရတယ်မပို့လည်းပြန်တာမရှိဘူးပို့လည်းပြန်တာမရှိဘူးကြိုက်လို့အလုပ်လုပ်လို့ရတယ်မပို့မနဲ့ဖြည့်ထုတ်ရင်တော့အမှားပါမှာပေါ့ဒါပေမဲ့အဲ့အမှားကိုလည်းကျွန်တော်ရှင်းနေနေရှိတယ်မပို့ပဲတော့ဘာမှဖြည့်မထုတ်ပါဘူးတကယ်တော့လေနော်အဲ့တခါလေးကြရင်တော့ database ကနေ loop ပတ်လို့ရလာတန်ဖိုး variadic ကိုလှမ်းပူရပြန်လာပါဖြစ်နေလဲဆိုတော့ database loop ပတ်တာတန်ဖိုးတစ်ခုမှမရလာဘူးအမဟို query မားနေလို့အဲ့မှာကျွန်တော် variadic ကိုတော့ပို့မိတဲ့ခါမှာပြန်လာတက်တက်တယ်အဲ့လိုမျိုးဘာလို့ရှင်းမလဲဆိုတော့ကျွန်တော်ပြပေးမယ်လေနော်လုံးလုံးတယ်တော့မိတ်ဆွေ variadic ဆိုတာပါလေ variadic function ဆိုတော့ကျွန်တော်ကဘယ်လိုလဲတမန် array site ကြိုက်တဲ့တန်ဖိုးလှမ်းပူပို့တဲ့တန်ဖိုးအားလုံး array တွေကိုထည့်ပေးပြီးတော့ tool လို dynamically အလုပ်လုပ်တယ်မိတ်ဆွေက parameter တစ်ခုပို့မနေဘူးဥမာဆိုကြပါဆိုကျွန်တော်က variadic တိုင်းမှာမသုံးခဲ့ဘူးဆိုရင်ကျွန်တော်ဒီမှာလာပြီးတော့လမ်းအဖြေထုတ်ရင်ပြန်လာအကြီးကျွန်တော်တက်တော့တာ哦ဘာကြောင့်လဲဥမာဆိုကြပါဆိုကျွန်တော် dollar sign var 1ဆိုပြီးကျွန်တော်လှမ်းပူတယ်အဲ dollar sign var 2ဆိုပြီးပို့မယ်ဟုတ်ပြီအဲ့ဒီပြန်လာမရှိဘူး dollar sign var 3ဆိုပြီးပို့မယ်ပြန်လာမရှိဘူးကျွန်တော်ကသုံးခုပို့တာဟုတ်တယ်မလားသုံးခုပို့တာပြန်လာမရှိဘူးဒါပေမဲ့ကျွန်တော်ကနှစ်ခုပဲပို့တယ်သုံးခုစောင့်တော့နှစ်ခုပဲပို့တော့မယ်လို့ကျွန်တော်လာပြောလိုက်ကြီးဒါဆိုပြန်လာတက်ပြီးရောဒီမှာ refresh လုပ်လိုက်ရင် argument 3 missing ဖြစ်နေတယ်ဘာညာပြောလိမ့်မယ်။ဘာကြောင့်လဲကျွန်တော်တို့က variadic ကိုမတုံးတဲ့အတွက်ကြောင့်တတ်မှတ်ထားတဲ့အတိအကျကျွန်တော်တို့ရဲ့ argument တွေညာလက်ခံနိုင်တယ်။ဟဲ့ဒီ variadic ကိုတုံးလိုက်တဲ့နောက်ပိုင်းတော့ဘာဖြစ်သွားလဲကျွန်တော်က child log တန်ဖိုးပို့ရှိလားရှိလောက်ယူမယ်မရှိဘူးလားမရှိလည်းပြန်လာမရှိဘူးမရှိလောက်ပဲယူမယ်အဲ့လိုဖြစ်သွားတယ်နော် style အရင်အရင်မြင်သွားပါတယ်တိကျနားလေခံစားပြီးနားလေအောင်လုပ်လိုက်မိစုကျွန်တော်ပြောရင် php ဘာတွေလောက်လွယ်တာ php ဘာတွေရပဲဟိုဒါမဲ့တခုတော့ရှိရအောင်ဒါတုံးနေတော့မသိဘူးလေမိတ်ဆိုရင်နော်နည်းနည်းတော့ဟို site အားလေးတော့ထည့်အောင်ကျွန်တော်ကနော်